မင်္ဂလာနံနက်ခင်းပါတန်လွတ်ခက်ကနှုတ်ခွန်းဆက်တာ ਐ ပါရယ်တန်လွတ်ခက်အနေနဲ့ကိုဗစ <laughs> ် -19 နဲ့ပတ်သက်ပြီးမြန်မာနိုင်ငံနဲ့ပြောင်းမှဖြစ်နေတဲ့အကျောင်းအရာတွေကဆေးဝင်စာဖော်ရအကျောင်းအရာတွေကိုရေဒီယိုသတင်းတွေအနေနဲ့တင်ဆက်ပေးတော့မှာပါဒီနေ့မနက်ပိုင်းမှာတော့ကိုဗစ် -19 ကာလအတွင်းစတင်ကျင်းပခဲ့တဲ့၁၆ကြိမ်မြောက်ပြည်သူလူထုတော်စီအဝေးဆတင်တဲ့နေ့မှာကုသဆက်ရောဂါကွယ်နင်းရေးဥပဒေကျမ်းကိုတင်တွင်ခဲ့တဲ့တဲ့တင် စစ်ချောင်းရည်ကဆပြန်လည်ဖွင့်လှစ်လာခဲ့တဲ့လက်ဖက်ရည်ဆိုင်ချိုမှာကိုဗစ် -19 ကကွယ်တာစီရဲ့လိုက်နာဆောင်ရွက်ချက်တွေနဲ့အညီပြင်ဆင်ရောက်ချနေတဲ့တွင်ကိုဗစ် -19 ကူးစက်ရောဂါကြောင့်အပြင်ထွက်တဲ့အခါတိုင်းမတ်စတွေအတွန်ပြူဖို့လိုက်နာကျင့်သုံးနေတဲ့အပေါ်ပြည်သူတွေရဲ့စက္ကတန်ဆတဲ့တဲ့တွင်ရောပါဝင်စိတ်ဝင်စားဖို့ရတဲ့တွင်ကိုတင်ဆက်သွားမှာပါ ကိုဗစ်ကာလကြောင့်ရပ်နာထားတဲ့ဆဋ္ဌချုပ်ကျင်းမြောက်ပြီးသူ့တို့တော်စီဝေးကိုမနည်းရပြောင်းလဲစတင်ခဲ့ပါဗျ။လှွတ်တော် widetilde မှာတော့ကိုဗစ်19ကိုဆက်မှုကနေကာကွယ်တားဆီးနိုင်ဖို့အပြန့်အစင်မြင်ကိုွေးတွေနဲ့ဂျင်းပါခဲ့တာပါ။ဒီတဲ့တွင်ကိုတန်လုံခက်ရဲ့တဲ့တွင်ထောက်လွေနေနေဝေကသင်ဆက်သွားမှာပါ။ ပြခဲ့တ like ဲ့29ရည်န <osh wrote> <ports> ှစ <world> ah, ်မှာဒုတိယအကြိမ်အမျိုးသားလွတ်တော်16ဂျင်မြောက်ပုံမှန်အစည်းအဝေးကိုကျင်းပဖို့လျာထားပေမဲ့ကိုဗစ် -19 ကပ်ရောဂါအခြေအနေကြောင့်မေလ18ရက်နေ့မှာပြန်လည်ကျင်းပရခဲ့တာပါ။ဒါကြောင့်ဒီနေ့ဒုတိယအကြိမ်အမျိုးသားလွတ်တော်16ဂျင်မြောက်ပုံမှန်အစည်းအဝေးကိုပြန်လည်ခေါ်ယူရတာဖြစ်ပါတယ်။ကိုဗစ် -19 ဖြစ်ပွားတဲ့အခြေအနေကြောင့်လွတ်တော်အစည်းအဝေးကိုအချိန်တိုနဲ့ပြင်းများအောင်ကျင်းပသွားမယ်လို့ဆိုပါတယ်။ ကိုဖြေကလာအတွင်းဖြစ်တာကြောင်း၁၆ကြိမ်မြောက်ပုံမှန်အစည်းအဝေးကိုတက်ရောက်လာတဲ့လွတ်တော်ကိုယ်စားလှယ်တွေကိုလည်းကျမ်းမာရေးဆွဆင်းမှုတွေချတင်လှူဆောင်ခဲ့ပါတယ်။လွတ်တော်ပုံမှန်အစည်းအဝေးမှာကျမ်းမာရေးဆောင်ရှားမှုလုံငန်းဆင်တွေနဲ့ပတ်သက်ပြီးမွမီနဲ့မြို့သားလွတ်တော်ကိုယ်စားလှယ်ဥမျိုးဝင်းကအခုလိုပြောပါတယ်။ဟိုကျမ်းမာရေးဆွေးနွေးမှုကတော့ဒီအကုလုံးတော့သိချာလောက်ခါပါတယ်။ဒီအမစုပါစုဒီနေ့ဆိုမြို့သားလွတ်တော်လုံးစတဲ့တာနဲ့ကိုဒီ အခရဲရောဂါဒီဖီဒီဘာဒီပြန်နေနော်ဒီသူ့ဟိုပလတ်စတစ်အကာနဲ့အခန်းလောက်ထားတော့ပေါ့နော်အဲ့ဒါပြီးတော့မှဒီကြမ်းတဲ့ဒီဂျဲတို့ဘာတို့အစားရှိတဖြစ်ပေါ့နော်ဒီဟန်ဝက်ရှ်လောက်ခုဒီဆပ်ပြာဂျီဒီဘာဒီလည်းအကုန်လုံးပြီးပြီဆိုမှတော့ထားတတ်ပြီနော် now ဒီဟိုသားသောဆိုင်ပေါ့သားသောဆိုင်မှာပြောလို့ရှိရင်လည်းဒါ၆ပေချာပြီးတော့ပေါ့နော်၆ပေချာပြီးတော့ဒီလက်ပိတ်ကြီးလေး hari tao lu ya on no look ka ba ye no di toh jamai so so mu wa ro a kon long wa ro thu a pi ticha di lou kha de tabor myo ro shi ba ho guideline ni ga ro hu pai tha pi da ba amya ne ro dai ma kwa ba bu a dik ga ro di social distance no di tiao ne tiao chao pe khwa bu no da hu dik tha de na pi ro max ko ma phi me ni tap bu နော la, a, go, ်ဒီဟာကိုအတိအကျထားတယ်အခုလို့ပုံမှန်အစည်းအဝေးကိုပြန်လည်ခေါ်ယူလိုက်တာဟာမဖြစ်မနေဆောင်ရွက်ရရမယ်2019-2020ပြန်နိုင်ရည်နဲ့အတွင်းပြီးတော်စုရဲ့နောက်ထပ်ပြန်နိုင်ရည်နဲ့ငွေခွဲဝေ30ရည်ဥပဒေကျမ်းအပောင်းဝင်လွတ်တော်ဆိုင်ရာလုပ်ငန်းတွေနဲ့ Covid-19 ရောဂါကာကွယ်ရေးအတွက် American Dollar တန်း800ချိတ်မဲ့နိုင်ငံတွေကိုတင်တွင်းထားတယ်လို့သိရပါတယ် အဲ့ဒါအပြင်ဒီနေ့ကျင်းပတဲ့ B2 လွတ်တော်မှာလှုဆက်ယောဂါကာကွယ်နေနေရဥပဒေကြမ်းကိုစက်မရင်းနဲ့အကစားဝန်ကြီးဌာနတင်သွင်းနေတာတွေ့လဲရှိပါတယ်ကျွန်တော်အနေနဲ့ကုသယောဂါကာကွယ်နေနေဥပဒေမူကြမ်းကိုပြည်ထောင်စုတင်သွင်းပြီဖြစ်ပါတယ်ကုသယောဂါများကာကွယ်နေနေဥပဒေကို1995ခုနှစ်မတ်လ20ရက်နေ့တွင်နိုင်ငံတော်ညီဝတ်ပြည်ပြား မူတိဆောင်းရိပ်အဖွဲဥပဒေအမှတ်7095ပြဋ္ဌာန်းခဲ့ပြီးပြင်စင်သည့်ဥပဒေရ2012ခုနှစ်ဇန်နဝါရီလ28ရက်နေ့တွင်နိုင်ငံတော်အေးဂျန်တာရရေးနှင့်ပွန်ဖြူရေးကောင်စီဥပဒေအမှတ်16မြင်းဆောင်2012ပြဋ္ဌာန်းခဲ့ပါတယ်အဆိုပါဥပဒေကိုကဘာပေါ်ရင်အစ်ဖြစ်ပွားလာသောကုဆေယောဂာများနှင့်ပတ်သက်၍ကာဂျီမြန်မာနိုင်ငံတွင်သောယောဂကုဆေဝင်ရောက်မှုမရှိစေရခါကွေ ကုသေဝင်ရောက်ခဲ့ပါကပြန့်နှံ့မှုမရှိစေရီ။၃ကံငယ်ယောဂထိ ंछ ိုခြင်းလုပ်ငန်းများအချိန်မီထိရောက်စွာဆောင်ရွက်နိုင်ရန်ဤကားကြီးပြောင်းလဲလာသောအခြေအနေများနှင့်အညီခင့်နှင့်ညညီသောဥပဒေတရားဖြစ်ပေါ်လာစေရန်တွင်ကုသေယောဂာများကာကွယ်နှိနှီဥပဒေကိုရုတ်သိမ်း၍အသင့်ပြင်ဆင်ရေးဆွဲရန်လိုအပ်ပါသည်ဖြစ်။ကပ္ပ္ပ္ကျမ်းမာရေးအဖွဲ့၏အပြည်ပြည်ဆိုင်ရာကျမ်းမာရေးပြည်ထောင်ချက်၂၀၁၅ International Health Regulations 2005အပါအဝင်ခေတ်နှင့်လျော်ညီသောလိုအပ်ချက်များကိုထမှန်ပြည့်စုံ၍အစ်ပြံတဲ့ရွေးဆွဲခဲ့ပြီးပြည်သူ့လွှတ်တော်နှင့်အမျိုးသားလွှတ်တော်တို့မှကိုယ်စားလှယ်များပြည်ထောင်စုရှိနေကြုံအပါအဝင်နှီးနယ်ဝင်ကြီးဌာနများနှင့်အဖွဲ့အစည်းအတိအမှတာဝန်ရှိပုဂ္ဂိုလ်များပြည်သူ့ကျမကြီးဥစီးဌာနဘ ഹു ကုဆက်ရောကတိုက်ဖြည့်ဌာနခွဲနှင့်အခြားဌာနခွဲအတိအမှတာဝန်ရှိသူများအားဖိတ်ကြား၍ nyi nay asiway mya jin pa sui leuk khe bi achan nyan mya ya yue ku set yoga ka kwe hni ni ye upade mu chan a atit pyin sin ye swei saung yak khe ba de ti nei jin ba de tutiya achan amyo da lut daw sa chauk chain myaw poun man asiway ko covid 19 ka yoga achan nei chaung asiway tet yauk lar de amyo da lut daw nya 21 u the ma 22 u ka daw khwin yu tharar dwe shi de lo ti ya ba de era tu ပြတုလွတ်တော်မှာလွတ်တော်ကိုဆက်လေ432ဦးထဲမှာ58ဦးကခွင့်ယူထားတာတွေလည်းရှိပါတယ်လွတ်တော်ကိုဆက်လေတွေအပြင်လွတ်တော်မှာတည်ရင်တွားယူတဲ့တည်ရင်ဓမတွေကိုလည်းကောအပူချိန်တိုင်းတာတတ်မှတ်ထားတဲ့အကွာဝေးကိုနေဖို့ချမှတ်ထားတာတွေနဲ့နှာခေါင်းစီးတတ်တာတွေစတဲ့ကျမရေးဆိုင်ရာလိုင်နာဆောင်ရွက်မှုတွေပြုလုပ်ခဲ့ပါတယ် ကိုဆက်ကံထားရသူတွေတွေ့ရှိခဲ့တဲ့မက်စလာအတွင်းကစားလူစုလူဝေးတွေကနေရှောင်းကျင်ဖို့တိုက်တွမှုတွေပြုလုပ်ခဲ့ပါတယ်။မေလ19ရက်နေ့ပိုင်းမှာတော့ကန့်တက်သားမျိုးတွေဖြစ်လျှော့လိုက်တဲ့အချိန်မှာလက်ဖက်ရည်ဆိုင်အပဝင်းအစာအစာရောင်းချတဲ့ဆိုင်တွေကပြန်လဲဖွင့်လှစ်လာကြပါတယ်။ကျမရည်ဆိုင်ရလိုက်နာမှုတွေနဲ့ဖွင့်လှစ်လာတဲ့လက်ဖက်ရည်ဆိုင်အချောင်းကိုကျမလူအမီကပြောပြသွားမှာပါ။ ကိ <insecurity S 2> <us> ုဗစ်ကာလမ <öz> ှာကုစက်မှုအားဆောင်ဖြစ်တဲ့ရန်ကုန်တိုင်းရှိမြို့နယ်၃ခုကိုယောဂါကာကွယ်ထေချွေရအတွက်လော့ခ်ဒေါင်းချခံခဲ့ရပါတယ်။အဲ့ဒါအပြင်ယောဂါကာကွယ်ထေချွေရေးလုပ်ငန်းစင်တွေအတွက်အထောက်အပံ့ဖြစ်စေဖို့စားတောက်ဆိုင်တွေကိုလည်းပါဆယ်စနစ်နဲ့ရောင်းချရန်တဆံရတဝင်ရှိသူတွေကညှဉ်းချခဲ့ရပါတယ်။လော့ခ်ဒေါင်းချခံခဲ့ရတဲ့မြို့နယ်တွေတဲကရွှေပြည်သာ၊လိုင်သာယာ၊မင်္ဂလာတောင်ဘူတထောင်နဲ့ကလေးမြို့နယ်တွေကို ပြေခဲတဲ့မေလ6ရက်က stay at home session ကနေမှကင်လူခွင့်ရရှိခဲ့ပါဗျ။မေလ16ရက်ကစပြီးစားတောက်ဆိုင်အချို့လဲပါဆယ်စနစ်ရောင်းချခြင်းကနေမှစိုင်းထိုင်စနစ်ကိုကျောက်မရည်နဲ့အကစားဝင်ကြီးဌာနရဲ့ညွှန်ကြားချက်အတိုင်းပြန်လဲဖြုန်လင်းနေကြပါပြီ။ရန်ကုန်တိုင်းဒေသကြီးမှာတော့ကျောက်မရည်ဝင်ကြီးဌာနရဲ့အမေညွှန်ကြားချက်တွေအတိုင်းစိုင်းထိုင်စနစ်ကိုစနစ်တကျပြန်လဲဖြုန်လင်းတဲ့စိုင်းတွေတဲကသဆိုင်ပြတဲ့ရွှေကောင်းကျွယ်လက်ဖက်ရည်ဆိုင်ကလည်းအပါဝင်ပါ ဆ <ion up PS> <color> ိုင်န <inated> ေပြိတ်ထားရဲ့နေရာမှာတော့ကျွန်တော်တော့အကောလုံး0အဆင့်တော့မဟုတ်ပါဘူးမိုင်းနယ် level တွေရောက်နေတာအဲ့အခက်အခဲတွေဈာတွေအနေပဲဒီလိုရဲယုံခံလှူရှားနေရတာပါပဲဒါပေမဲ့ဟိုကျွန်တော်တို့ဖွင့်နေဆိုတာကလည်းဟိုဈေးဈက်ကရဖို့အဆင့်မရှိပါဘူးဒီပတ်ဝန်းကျင်ကစာတုံးတဲ့လူတွေ customer တွေအဆင်ပြေဖို့အတွက်ဖြည့်ဆီးပေးတဲ့သဘောလောက်ပါပဲ COVID-19 ဖြစ်ပွားနေတဲ့ကာလမှာ ယောက်က కూ စက်မှုမခံရလੂတွေရဲ့နေထိုင်မှုပုံစံကလည်းပြောင်းလဲလာကြပါတယ်လွ ሉ လွလက်သွားလာတာပြောဆိုဆက်ဆံတာလက်ဆွဲနှုတ်ဆက်တာစတာတွေကိုမလုပ်ရတဲ့အပေါ်လူတွေမနစ်မြုပ်ကြပေမဲ့ကြမ်းမာရဲ့အတွက်တော့လှုပ်ဆောင်နေကြရတာပါအိမ်ထဲမှာတာနေရတဲ့ကာလကြာလာတာနဲ့အမျှလူတွေတော်တော်များများဟာညငွေလာကြပါတယ်အဲဒီထဲမှာလက်ဖက်ရည်ဆိုင်ထိုင်ရတာကြိုက်တဲ့ဥတုဇော်ကလည်း အခုလိုဆိုင်းတွေပြန်ထိုင်ရတဲ့အပေါ်စိတ်ခံစားချက်ကိုအခုလိုပြောပါတယ်အေးအရင်အိန်းထဲမှာငूंကြက်နေရတဲ့တော့အမကြီးအဆင်ပြေသွားတာပေါ့ဟိုအားကြာလာရယ်လေးအခြေတစ်ခုထည့်ကြောသွားရင်ပောက်ွက်သွားမှတော့ကြာလာရလို့ဦးထင်တာဦးတောက်ရဲ့အထဲเนาะအမြင်ပေါ့အေးသူအခုလိုရာဆူရာဆူရေးလေးပေါ့ကွာဟိုတဏ္ဍာရွေးထိုင်ရတဲ့နာရီဝက်45မိနစ်ပဲထိုင်ရထိုင်ရရတော့ဟိုအိန်းထဲမှာနေရတော့အမကြီး ရတာရှိရောတော့တကယ်ကြီးပေါင်းရင်ကြောက်နေရုံကြည့်ပြီးစကားပြောလို့ရတာပေါ့အဲအဲ့အလေးကြီးရှိရောတော့ပို့ကောင်းတဲ့လူပြောရမှာပေါ့နော်ပြန်လဲဖွင့်လှစ်နေပြီဖြစ်တဲ့ရွှေကောင်းကျွယ်စားတော့ဆိုင်ဟာစားသုံးသူတွေအတွက်အဆင်ပြေစေဖို့ဈာမရေဝင်ကြီးဌာနရဲ့ညွန်ချာ channel အနေနဲ့စနစ်တကျဖွင့်လှစ်ထားတာပါဆိုင်ရပြင်ပမှာလက်စေးစင်တွေထိုင်စရာထိုင်ခုံတွေစပွတ်ခုံတွေကိုတခုံနဲ့တခုံ၆ပေးချားပြီးတော့စနစ်တကျစီစဉ်ပေးထားပါတယ်ငွေထန်းတွေကိုတော့လက်စေးရည်တွေ မျက်နာအကာတွေနဲ့ကျမ်းမာရေးဆီဆီမှုတွေကိုတရက်နှစ်ကြိမ်ပြုလုပ်ပေးပြီးတော့အလုပ်ခွင်တွေကိုပြန်လည်ဝင်ရောက်ပြုခဲ့တာဖြစ်ပါတယ်။ COVID-19 ဖြစ်ပွားနေတဲ့ကာလမှာလုပ်ငန်းခွင်တော်တော်များများဟာအခက်အခဲတွေနဲ့ကြုံတွေ့ရတလို့ရေကောက်ကြွယ်ဆောက်တော့ဆိုင်ရလဲဆယ်ပုံတပုံလောက်တာရောင်းအားရှိတော့တယ်လို့ဆိုပါတယ်။ဆားရဲဝင်ဆားရဲလူတွေလည်းနေပါသွားပါတယ်။အဲသူတို့အတွက်ကိုလုံခြုံစိတ်ချဖို့တွေကျွန်တော်ကဖန်တီးထားတဲ့အတွက်ကြောင့်အကုန်လုံးညီလဲနေပါသွားပါတယ်။ဒါမြင်ကျွန်တော်တို့ ဝင်တာတာကဒီလိုစနစ်တကျဖွင့်နေတဲ့အတွက်ကြောင့်လာဆားတဲ့လူတွေစိတ်ချမ်းသာမှုရှိပါတယ်။နောက်တခုုဒီ street at ထုံးနေတဲ့အချိန်မှာလူတွေကစိတ်ချင်းကြုံနေတဲ့အချိန်မှာကျွန်တော်တို့အခုလိုစနစ်တကျနေဖွင့်လိုက်တဲ့အခါကျတော့လာပြီးတော့စိတ်ပန်းပြေနေတာနဲ့လာပြီးစားတောက်နေတာလေ။ဝမ်းပန်းသက်သာတွေ့ရှိရပါတယ်။အဲ့တော့ကျွန်တော်တို့မှအများကြီးပီတိဖြစ်ရပါတယ်။ ရွှေကောင်းကျယ်စသောဆိုင်ကတော့မနေ့6နာရီကနေမှ10နာရီအထိဖွင့်လှစ်ထားတာပြပြီးတော့ဝင်ထန်း38ရောက်နဲ့လဲပက်နေတယ်လို့ဆိုပါရယ်ရွှေကောင်းကျယ်စသောဆိုင်ဟာဆိုရင်စိုင်ခွဲ38စိုင်ရှိပြီးတော့လက်ရှိမှာတော့အခုဖွင့်လက်တဲ့စိုင်အပြင်တခြားစိုင်ခွဲတွေကိုပါဖွင့်လည်နိုင်ဖို့အတွက်ပြင်ဆင်နေတယ်လို့လည်းတီးရပါရယ်အခုကာလမှအင်ပြင်ထွက်လိုက်တာနဲ့နှခေါင်းစည်းကိုစည်းနဲ့လူအများစုကိုမြင်တွေ့နေရမှာပါ လေแทကနဲ့အသက်ရှူရင်းကူးစက်နိုင်တဲ့ကိုဗစ် -19 ကိုကာကွယ်တားဆီးနိုင်ဖို့မတ်စတွေဟာမရှိမဖြစ်လိုအပ်တယ်လို့ဆိုကြပါတယ်။ပြည်သူတွေကြားမှာခုလိုမတ်စတွေကိုအုံပြမှုအခြေအနေနဲ့ပတ်သက်ပြီးထင်မြင်ယူဆမှုတွေကိုတန်လွင်ခက်ရတဲ့တင်းထောက်စိုင်းမောင်ခမ်းကတင်ဆက်သွားမှာပါ။ဒီရောစာဝင်းနေရတော့အကောင်လုံးကတော့ညီလေးရဲ့ခုချိန်မှာအကောင်လုံးကြက်တဲနေတော့ ဒီချိန်မှာထွက် Gamma ပဲလीဒါမှလည်းคุณน่ะပြောသလိုအလုံလဲလုံ Gamma မှာဒါကိုယ့်အတွက်คุณน่ะပြောသလိုပေါ့ဟိုကျမ်းမာရေးအတွက်ဒါကတော့အများရန်တက်လီဘူကောင်းလीပဲညီလေးရယ်ကိုတော့ကတော့အဲ့လိုမျိုးပဲဟိုဟာဖြစ်ပါတယ်เนาะကောင်းပါလေတက် Gamma တော့အခုတွေ့တဲ့လူတိုင်းလဲကိုကြီးကတော့ပြောပါတယ်တတ်ပါဆိုကြီးပြောပါတယ်ဒါကျမ်းမာရေးနဲ့အညီတော့တက် Gamma ကျမ်းမာရေးမှာကျမ်းမာရေးကိုနင်းပြမှာဒီရောဂါချက်ကုလဲကောင်းတယ်တက်ကိုတက် Gamma แม่ได้นอปู่ก้าวนาวเสียอ่ะแม่ตัดได้สุดาดิอหมูบัวบ้าอะสะกาบาทุกข์ขึ้นดิโยคะไม่วินณ์ไหนมุอ่อดมบ่ล่ะโยคะไม่วินณ์ไหนတော့โยคะไม่ผิดผู้บ่อ่อดมบ่ล่ะแม่ก็รออเม็ดตัดเสียขึ้นมาเลยโกก็แล้วตุนยาก็แล้วโกสิมาสิแล้วตุนยาก็กูตุนยาเฮียยอคะแล้วโกก็ไม่รู้บ่ตัดป่ะเฉยๆโกอเปลี่ยนถั่วตาเนี่ยตัดป่ะโกเองเนี่ยไอ้เล่อ่ะนี่แหละถั่วตาเนี่ยตัดป่ะ ผ่าตัดแต่ฉิ่งนูก็รอญีลีอ่ะกูอิ่มไม่เปียบอกูนอกบายตัดแต่ฉิ่งมาซินเปียบาแล้วกูโกยก็รอมาตัดกะยังไม่နေฐานอูหลุเผยนะจ๊ะมาอีเลยอยู่ไซด์แต่นี่บอญีลีอ่ะไอ้หลู님ก้าวมาแล้วตัดกะมาเว้ยโกยก็รอตะบ้อจ่าเลยตัดกะมานอกโซเลยโกยก็รอตัดมาเว้ยอาถ่อกูก็รออิมตันยาบาเดอโมมัวมูยยอกามูยอูเข้าต่ํามั้ยล่ะดีอโมมัวบาอสะมูยมูดิบิหารีก็ปูก้าวน่ะบอลีก้าวแต่ก้าวออนเนาะดาวไตใส่ขึ้นมาดิโอเคไม่เป็นแล้วไม่เป็นมามาบู ที่แม่ตัดดาเลยดาแม้ตัดขาซะทีอ่ะတော့เต้ยအစင်မပြေဘူးတော့ဗျာအသက်ရှူရတာเต้ยမဝဘူးတော့နောက်ပိုင်းไล่ကြတော့သူอ่ะเนี่ยသူအစင်ပြေသွားတာပါပဲဟုတ်ကဲ့อารมณ์ว่าล่ะดาပြီดูหลูๆนี่อารมณ์ดีแม่กูตัดบ้าลูกจน้ออเนเนี่ยอလေးเนี่ยပဲมันจะอัปပါတယ်ခင်ဗျာอ่าตะขาหลูတွေก็เลยคุณน่ะပြောตัวหลูอလုံးแลလို့ပါပေါ့กูตรีเลี้ยงเนี่ยပေါ့ဒီย ෝග ာบาเว้ยပြောๆဟိုกูรู้ฉิมมาดาคุณน่ะပြောตัวหลูดาโหပြောอ่ะมั้ยဆိုရင်ดาอโซยไม่ຫມုပ်ได้อูဆိုပြင်มั้ยป้อလို့ไม่อยากบาอู မကတော့သူတွေ့တဲ့လူတိုင်းတတ်တာကောင်းပါတယ်ညီလေးညာကိုကြီးတို့လည်းတွေ့တဲ့လူတွေနဲ့တကယ်ချင်းပေါင်းသင်းနေကိုနဲ့နီးစပ်တဲ့လူတွေလည်းတတ်ပါဗွဲအများန်းတိုက်တွန်းပါတယ်အချာပေးခြင်းຫນာကတော့ဒီမိက်ကိုထားဝယ်ရတ်တတ်သွားဖို့ကောင်းပါတယ်ဘာကြောင့်လဲဆိုတော့ယောဂတွေရာလည်းအများပြားတယ်လေယောဂကကာကြောတွေအတွေ့ဖြစ်တဲ့အတွေ့ဒီမိက်ကိုတတ်စီခြင်းမာတယ်ခမတယ်လွန်ခက်ကနစ်စင်တင်ဆက်ပေးနေတဲ့ရေဒီယိုသတင်းဆောင်ွားတွေကိုနားဆင်ပေးတာအထူးကျေးဇူးတင်ပါတယ် ဒီလိုသတင်းဆောင်ပါတွေကိုတန်လွင်ခက်ရဲ့ Facebook Page ကနေနားဆင်နိုင်သလိုစောင်းခလောက်ကနေလည်းပြန်လည်နားဆင်နိုင်ပါတယ်။ COVID-19 နဲ့ပတ်သက်ပြီးဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုနေ့စဉ်လက်မလွတ်ရအောင်တန်လွင်ခက်ရေဒီယိုဆီစဉ်ကိုနားဆင်ပြေဖို့ဖိတ်ခေါ်အပ်ပါတယ်။အားလုံးကိုစိတ်နှပြချမ်းသာကြပါစေလို့တန်လွင်ခက်ကဆုတောင်းပေးအပ်ပါရခြင်း။